ယေရှုရဲ့တပည့်တွေကိုသင်ပေးတဲ့အရာ၃ခုရှိတယ်ဒီမုန်တိုင်းထဲမှာယေရှုသင်ပေးတဲ့သင်ခန်းစာ၃ခုရှိတယ်ပထမတစ်ခုကတော့ပြည့်တနာအကြောင်းယေရှုသင်ပေးတယ်ဒုတိယကတော့ရည်ရွယ်ချက်နဲ့ပတ်သက်ပြီးဘုရားသခင်သင်ပေးတယ်တတိယကတော့ဘလို့ဖြည့်ရှင်းမလဲဆိုရင်ညမနဲ့ပတ်သက်ပြီးတော့ယေရှုသင်ပေးတယ်မုန်တိုင်းတွေကအဓိကပြည့်တနာကဘာလဲဆိုတာယေရှုကတပည့်တွေကိုသင်ပေးတယ်ဒီမုန်တိုင်းတိုက်တဲ့အခါမှာအဓိကပြဿနာကဘာလဲဆိုတော့တပည့်တွေကသူတို့ကိုသူတို့ဘယ်သူလဲဆိုတာမသိဘူးအဓိကပြဿနာကမုံတိုင်းဘယ်လောက်ကြီးလဲဆိုတာမဟုတ်အဲဒီမုံတိုင်းထဲမှာကိုဘယ်သူလဲဆိုတော့ကိုမသိချင်အဓိကပြဿနာဖြစ်တယ်ယေရှုကမုံတိုင်းကြုံရတယ်တပည့်တွေကြုံရတယ်လို့ပဲသူကြုံရတယ်ဒါပေမဲ့မုံတိုင်းကိုယေရှုကမမှုဘာကြောင့်မလို့လဲဆိုတော့သူဘယ်သူလဲဆိုတော့သူကောင်းကောင်းသိတဲ့အတွက်ကြောင့်အဲဒီမုံတိုင်းကသူရဲ့လက်အောက်မှာပဲရှိသူရဲ့အခွင့်အာဏာကိုနာခံရမယ်ဆိုတာသူသိတယ်။ဒီပြဿနာနဲ့ကြုံရတဲ့အခါကိုဘယ်သူလဲသိပြီးငြိမ်ဝှက်စွာနေပါ။စာရမဏေကအမြဲတမ်းကျွန်တော်တို့ဒီမေကွန်အမြဲတမ်းထုတ်တယ်။မင်းဘယ်သူလဲဆိုတာမင်းသိလား။မင်းဖျားသားမှန်လို့လား။ယေရှုမိမိကိုယ်တိုင်ရှင်ဖြစ်လက်ခံထားတဲ့သူငါထီလို့မရတဲ့သူဖျားသခင်ကာကွယ်ထားတဲ့သူဖျားသခင်ချစ်တဲ့သူဖျားသခင်ကောင်းကြီးပေးတဲ့သူဖျားသခင်ဇောင်းရမ်းကာထားတဲ့လူမှန်ငါသိတယ်ဒါပေမဲ့မင်းကိုမင်းသိလားစိတ်ထဲမှာတန်တရားတွေကို तू ကထည့်ပေးတတ်တယ်အဲတန်တရားတွေအပြင်ကျွန်တော်တို့ကယုံကြည်ခြင်းနဲ့ဝေးလာယုံကြည်ခြင်းကိုအမြဲတမ်းမှဖျက်ဆီးရရာတန်တရားဖြစ်တယ်ဒီစာရန်သင်ကိုလှည့်ဖျားတာမခံပါနဲ့လှည့်ဖျားခြင်းတွေကလွတ်မြောက်တဲ့သူတွေဖြစ်ပါစေငါဘယ်သူလဲဆိုတာငါသိတယ်ဒီကျမတို့ဒီအဲ့ဒီစိတ်ချမှု level ထဲမှာနေရမယ်။ရိုးရိုးစိတ်ချမှုမဟုတ်ဘာတက်တယ်မှပြစရာမလိုတော့တဲ့အထိကိုဟာဖျားသားဖြစ်တယ်ဆိုတဲ့အရာပေါ်မှာစိတ်ချမှုရှိရမယ်။ကျမတို့ကတခါလေးကိုလူတွေသဘောမကျတော့ဘူးဆိုတာနဲ့ကိုဘယ်သူလဲမသိတော့။သူများတင့်ကိုဘယ်လိုဆက်ဆံလဲ။သူများတင့်ကိုဘယ်လိုမြင်လဲ။သူများကိုဘယ်လိုသဘောထားလဲဆိုတဲ့အပေါ်မှာကိုတိဖို့မဟုတ်။ဖျားရဲ့အထင်းမှာငါဘယ်သူလဲဆိုတာကိုတိရမယ်။မိတ်ဆွေဒီနေ့မှလည်းယေရှုသင်ကိုမေးနေတယ်။သင်ရဲ့ယုံကြည်ခြင်းကဘာမှလဲ။သင်ကိုသင်ဘယ်လိုမြင်တယ်လဲ။သင်ရဲ့ဖျားသခင်ကိုသင်ဘယ်လိုမြင်လဲ။သင်ဘာကိုယုံကြည်လဲ။ဧဝံဂေလိတရားဟာကျမတို့ဘဝအတွက်အလွန်တန်ဖိုးရှိတဲ့တရားဖြစ်တယ်။ဧဝံဂေလိတရားနဲ့နှုတ်ကပတ်တော်ကကျမတို့ရဲ့ယုံကြည်ခြင်းတိဆောက်ခြင်းခံဖို့ရန်အတွက်အရင်ဦးဆုံးလိုအပ်တဲ့အရာပဲ။ဒါကြောင့်သင်ကဧဝံဂေလိတရားလက်ခံတဲ့အခါယုံကြည်ခြင်းထဲကနေမွေးဖွားလာတယ်။သင်ကနှုတ်ကပတ်တော်နေရာပေးတဲ့အခါသင်ရဲ့အထက်ကနေယုံကြည်ခြင်းမွေးဖွားလာတယ်။ဆာရမဏေကဒါကြောင့်မလို့ကျမတို့ကိုနှုတ်ကပတ်တော်ဖတ်ခြင်းစိတ်မရှိအောင်များရန်လုပ်တယ်။ကျမတို့ဖခင်ရဲ့ကောင်းမြတ်ခြင်းကြောင့်ကိုစင်ချင်ဖို့ဖခင်သခင်ရဲ့နှုတ်ကပတ်တော်အချိန်ပေးဖို့အမြဲတမ်းမှစီကြတယ်။ယေရှုပါတဲ့ခရီးစဉ်မှာဘာလို့မုန်တိုင်းကတိုက်ရတာလဲ။ဖခင်နဲ့အတူသွားနေရင်းနဲ့ဘာလို့ဒုက္ခတွေ့ရတာလဲ။ဘာလို့လူကောင်းတွေကဒုက္ခတွေကြုံရတာလဲ။လူချိုးတွေအဲ့ဒီမေခွန်းတွေရှိတယ်ကျမတို့ရဲ့အထဲမှာသင်ဘလောက်ထိဖျားဘက်မှာရေးရင်လေဖျားကိုယုံကြည်လဲဆိုတော့ဖျားခင်စစ်ချင်တော့အကျမတို့ဘဝတွေလူချိုးတွေဖျားပို့ပေးတယ်သူတို့နဲ့ကျမတို့ဗရင်းရင်ဖွဲ့ပြီးပေါင်းတယ်ပေါင်းတဲ့အခါမှာအချို့လူတွေကဗရင်းရင်တွေကနေထွက်သွားဖို့ရန်အတွက်ကြိုးစားတယ်အမြဲတမ်းကြည့်ပါဗရင်းရင်ဖွဲ့ထားတဲ့ပေါင်းသစ်ဆက်ဆံရေးတွေမှာဘာလို့အချို့လူတွေကပေါင်းသစ်ဆက်ဆံရေးတွေကနေထွက်သွားလဲဆိုတော့သူတို့မှာတတရလူရှိသွားလို့ဖြစ်တယ်။သင်နဲ့သူပဲမဟုတ်တော့သူတို့စိတ်ဝင်စားစရာအခြားအရာရှိနေလို့အဲ့ဒီပေါင်းသစ်ဆက်ဆံရေးသူတို့ထားခဲ့ချင်တာ။လူအချို့တွေကမုန်တိုင်းရဲ့ထဲမှာပို့ပါတယ်။သူတို့ဟာဗြိဉ်ပြဲ့ပြီးတော့တစ္ဆာရှိမဲ့သူလားဒါမှမဟုတ်ရင်ထွက်သွားရမယ်သူလား။သူတို့ပြန်လာခြင်းနဲ့နေရာတော့တော့ကျမတို့ကပေးချင်ပေမဲ့ဖရာတခင်ရဲ့ time အရာအချိန်နဲ့ကာလဖရားရဲ့ချိန်ချက်မှုတွေအရာနေရာမရှိနိုင်တော့အဲ့လိုပြောလို့တို့ကျမတို့မုံမမဟုတ်ဘူးကျမတို့တို့ကိုမချစ်တော့တာမဟုတ်ဘူးဒါပေမဲ့နေရာမရှိတော့တာပဲရှိတယ်အဲ့ဒါကျမတို့ဘဝမှာဘယ်တော့မှပေါင်းတင်ဆက်ဆံရေးမှာတစ္ဆာမဖောက်ပါနဲ့ပေါင်းတင်ဆက်ဆံရေးကိုတန်ဖိုးထားပါဖရားသခင်ကိုယ်ကိုထားတဲ့နေရာမှာနေတတ်ဖို့လို့ဖရားသခင်ကိုယ်ကိုဗြိဉ်ဖွဲ့စီလို့တဲ့သူတွေနဲ့ဗြိဉ်ပေါင်းတင်ဆက်ဆံရေးနဲ့ပေါင်းတတ်ဖို့လို့ဘုရားကယောသပ်ကိုတိုင်းပြည်တစ်ခုလုံးကိုကယ်တင်ဖို့ရန်အတွက်ရွေးကောက်တယ်။ကဘာကြီးရှေ့မှာထုတ်ပြတဲ့အချိန်ရောက်လာတယ်။သူ့ရဲ့ရည်ရွယ်ချက်ပြည့်စုံဖို့ရန်အတွက်လှုပ်ဆောင်ခွင့်ပေးတဲ့အချိန်ယောသပ်ရောက်လာတယ်။ဒါပေမဲ့အဲ့ဒီအချိန်ရောက်တဲ့အခါယောသပ် ready ပဲ။
Yoda ga ready be. Tu ye attitude, tu ye sei ni de bo tha, tu ye ajin zarita, tu ye atwe kho, tu ye khan yu che, tu ye tissa shi che, a long ga ready be. Di ni jama tin me che. Tin a sin tin phit po yan do di ni pyin sin ma la. Pyin sin mu san na shi ma la. Jama ro a phya chi myaw me ni yo be thain sao ni. Na me a ri ni yo yauk pho yan do di ni pyin sin ya me a ya ma pyin sin chin. ဖျားခင်ကျမတို့ကိုပြင်ဆင်ခိုင်းနေရဖျားကျမတို့ကိုပြင်ဆင်စေခြင်းနဲ့ရပြင်ဆင်ဖို့ရန်အတွက်လိုတယ်ဒီနေ့တဲ့အသက်ရှင်ခြင်းကဖျားခင်ထားတဲ့ရွေချက်ပြည့်စုံဖို့ရန်အတွက်ဖြစ်ပါစေဒီနေ့မှာတဲ့အချိန်တွေကိုအလွယ်လင်းတကူအကုန်သွားခွင့်မပြုပါနဲ့စိတ်တကြခြင်းနေရွေချက်မဲ့ခြင်းနေနဲ့ကုန်သွားခွင့်မပြုပါနဲ့မုံနိုင်နေနဲ့ကြုံရတာသင်စိုးနေလို့မဟုတ်မုံနိုင်နေနဲ့ကြုံရဖျားခ